အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ခတ်ချင်တဲ့ကနေပြန်လဲကြိုးစုပါတယ်ဒီကနေ့ပါတင်ဆက်ပေးမယ့်ဝတ္ထုကတော့စာရေးစရာတက္ကသိုလ်စိန်တင်ရဲ့နမ်မတော်မယ်လို့ရှာပုံတော်ဆိုတဲ့ဝတ္ထုလေးကိုစာသိမ်းပိုင်းအနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ် channel လေးကို like and subscribe လုပ်ထားပေးပါဦးခင်ဗျာဒီနာမှာရှိတဲ့ notification လင်းလို့လည်းနှိပ်ပေးထားကြပါဦးနန်းကြမိဖုရားကြီးနမ်မတော်မယ်လို့နဲ့သမီးတော်မေသိဒီလိုနဲ့နန်းပလင်ပေါ်ကဆင်းရရှာတဲ့မေနူးကမိမိရဲ့ကျင့်ရတော့နန်းကြပြေပါကြီးတော့မင်းတရားရဲ့ကျမ်းမာမှုကိုအနည်းကပြုဆိုရတယ်။တစ်ချိန်တည်းမှာပဲအပြိုပေါ်ဝင်လာပြီဖြစ်တဲ့တူဦးတီတော်သမီးတော်ကလေးမေသဲဆင်မြမရှင်ဖြစ်လာမဲ့သူကိုလည်းအဆဆရရသွန်သင်ဆုံးမအားပေးစကားပြောရတယ်။အဲဒီချိန်ကနန်းကြမိဖုရားကောင်းကြီးမေနူးရဲ့ပြစ်စကားဘဝအချိန်ဒီကိုနမ်မတော်မေနူးရာဇဝင်မှုမှန်ဆောင်မှာကုလူကြေကွဲဆွနစ်ပေါ်ရဖတ်ကြရတယ်။ခေါင်းမောင်မင်းရဲ့သမီးတော်ဆက်ချာတီဗီပေတိုင်ဆန်မင်းသမီးဘဝကပင်ကျွန်တော်ရင်းဖြစ်ခဲ့တဲ့ကန်ဒီမျိုးစကဲမင်းတင်ရာဇာစင်ရေးသားတဲ့မန္တလေးရတနာဘုံမှာရာဇဝင်တော်မှာအခုလိုပေါ်ပြပါရှိတယ်။ဘာကြီးတော်မင်းတရားရဲ့မိဖုရားကောင်းကြီးနမ်မတော်မေနုမှာဖွားမြင်တဲ့ဘင်းရဲ့သမီးတော်စစ်ဖြစ်ပြီးတော့မှအမရပူရာရွှေနန်းတော်နာမဆောင်ထက်မနောဟယထီးပြီးတော့အုံမိုးလို့ဖွားမြင်ခြင်းတင်းနဲ့ရေခန့်ခြင်းကြာချက်တစ်ထောင်စီရှိတဲ့ရွှေသားဗရမယ၃ရစ်စီတဲ့မနောလင်မန်းနဲ့အချင်းခံတန့်စင်ခြင်းမင်းခန့်ဆောင်ကျင်းပလျက်မဟာဥက္ကဋ္ဌဖွင့်တော်မူခြင်းစသဖြင့်ရာဇရီရာဇနုဘဝတော်ကိုထွန်းတောက်ပစေလျက်ဖွားမြင်တဲ့မြတ်သောနေနဲ့ဉာဏ်မြင့်သာဂိယစစ်ဖြစ်လို့မိမမြတ်တို့ရဲ့လက္ခဏာ64ပါးတို့နဲ့မချွတ်မညွင့်ပြည့်စုံလျက်သူမတူတန်ကဲလွန်ထူမြတ်တဲ့ဂုံတို့ဝိဒိတာရှိတယ်ဆိုပြီးထင်ရှားစွာနဲ့ပေါ်ပြရေးသားထားတာနဲ့အညီ1183ခုနှစ်တစ္ဆာမုံလာပြည့်73ရက်ဇာတာပရိနိကောင်းမြတ်တဲ့မင်္ဂလာခါမှာဖွားမြင်ခဲ့သောငင်းမီဘာကြီးတော်မင်းခွန်မေသိနမ်နေမှာရွှေနန်းရှင်မေခေါ်တွင်ကြတဲ့ဇင်မြူမရှင်လောင်မင်းသမီးကလေးကရွှေနန်းထက်ဆန်နေစဉ်ဆောင်းရောင်များပြားခန္ဓာအဖော်ချွေရန်တို့၏ဖြောပြခါရယူရပြည့်စုံဆောင်ရှောက်မှုခံယူလို့နန်းသူကြက်တီကွန်မြူဝေအောင်ပင်တိုင်းဆန်နေပြီလျင်ဘရင်သမီးကလွတ်မှုချုပ်ပြီးဖုံဖုံဒုက္ခဝဝတို့ကိုခံစားနေတိုင်းခဲ့သူဖြစ်တယ်။ရေတော်ပြမြင့်15နှစ်6လ2ရက်ရောက်ရှိတဲ့နေ့မှာခမဲတော်မေတော်တို့နဲ့အတူတကြတီရဖရာနီဆန်နှန်းတော်ကိုပါတော်မူခဲ့ရခြင်းကြောင့်မပြောင်းစိတ်မှရရမျောတွေးလိုက်တော့ကလေးပြမြတ်သာရှိသေးတဲ့သမီးတော်ကလေးကအေးမြနှစ်ချက်ပြောပိုက်စွာနဲ့ရှိနေမှာမဟုတ်ပါဘူး။နန်းမတော်မေနုကသမီးတော်ကလေးရဲ့ဖြစ်ပျက်ပုံရေးတွေးပြီးတော့မှပူပန်မှုများမနေတဲ့သမီးတော်မေတော်နေတဲ့မုံကိုကြည့်ပြီးရှင်ရှင်ပြပြအေးအေးမြတ်မြတ်သာနေပါတော့ဤအေးမှမဲတော်ဖို့တွေးရဖြင့်တွေးသားများပုံမှန်မှုမရှိလားဖြေရဘွားမှာပြောပြောနေမယ်လို့စိတ်နှလုံးပိုက်ထားပြီသမီးတော်နဲ့မောင်တော်ဖျားအတွက်ငေးကွက်လို့သာရံပရံကပုံမှန်မှုမကင်းမရှိခဲ့တယ်ဖြစ်ပြန်ပြက်ပြက်လောကဒဏ်တို့ရဲ့မှန်ကင်းတလေအထင်းတလေပဲတဲ့သမီးတော်ရဲ့သမီးတော်ရဲ့ဘဝကဤကဲ့သို့ကြီးပဲဆွဲဆွဲမြဲမြဲနှိမ့်ချနေလိမ့်မှာမဟုတ်မဲတော်တို့အမျိုးကသေးသေးနှလုံးမှမဟုတ်တာသမီးတော်လည်းဘုန်းကံနဲ့ဖြစ်လာခဲ့သူတို့ဖြစ်တယ်မလွဲအမှန်ပဲရွှေနန်းရှင်တို့ချီးမြှောက်၍မဲတော်သမီးအထက်တန်းရောက်အောင်မယ်နမ်မတော်မင်းတို့ကအိနေဆန်ဘွားမှာလောကဒဏ်ကိုကြံ့ကြံ့ခံရင်ဆိုင်ပြီးကျင်ရတော်နန်းကြပင်းဘာကြီးတော်မင်းတရားရဲ့ချိုးတဲ့နေတဲ့ကျမ်းမာရေးကိုလည်းဂရုစိုက်ပြုစုအပြိုဝင်စားသမီးတော်ကလေးမေသဲကိုလည်းကိုယ်စိတ်ညှို့ချုံခြင်းမဖြစ်ရအောင်အားပေးစကားပြောကြားရှာတာပဲဒီအခါမှာစာလင်းသင်လို့တစ်ဆက်တည်းပေါ်ပြရရင်တော့သမီးတော်လည်းဘုန်းကံနဲ့ဖြစ်လာသူလူဖြစ်တဲ့မလွဲအေကံရွှေနန်းရှင်တို့ကြီးမြောက်လို့မေတော်သမီးအထက်တန်းကိုရောက်ရအောင်မယ်လို့နမ်မတော်မင်းတို့ကသမီးတော်ကလေးကိုစိတ်ထဲအားပေးခဲ့တာကမလွဲအမှန်ပဲဖြစ်ခဲ့ပါတယ်နောင်ကမှာဂုံးပေါင်ဆက်သာသနာတရားကမင်းတစ်ပါးဖြစ်တဲ့မင်းတို့မင်းဘီရင်ကဘာကြီးတော်မင်းနဲ့နမ်မတော်မင်းတို့ရဲ့သမီးတော်ကလေးမေသိန်းကိုမိဖုရားတင်မြောက်ခဲ့ပြီးတော့မှမြန်နိုးချစ်ခင်တော်မူတဲ့အတွက်ဇင်ပြည်မရှင်ပွဲနာမည်ကိုပဲပေးအပ်နှင်းခဲ့ပါတယ်။နောင်ကမှာဇင်ပြည်မရှင်မိဖုရားကမန္တလေးရတနာဘုံနေပြည်တော်ရဲ့နိုင်ငံကြီးမှာထဲထဲဝင်းဝင်းကိုကဲအုပ်စုခဲ့တဲ့မိဖုရားတစ်ပါးအဖြစ်ကြော်ကြားလာပါတယ်။သို့တော်နမ်မတော်မင်းတို့အိန်းနင်းစန်နီရရဲ့အခိုက်အခါမှာတာယာဝတီမင်းကခြေခွေဝန်းနေပွဲရာကောင်းလာတဲ့လူသက်ပွဲကိုချင်းပါခဲ့ပြီးတိုင်းပြည်လုံးယူကျုံမရဘွေရချင်းဒီစိုးနဲ့ကြုံခဲ့ရတယ်။အဲ့ဒီပြည်ကတာယာဝတီမင်းအနေနဲ့စိုးရင်ပွားနေရတဲ့ဆက်ကြမင်းသားကလေးကိုရေးချဆုံးစီရင်ကွန်မြတ်ခဲ့ခြင်းပါ။တာယာဝတီမင်းနန်းတက်ဆာကာလကနန်းကြပြင်ဘာကြီးတို့မင်းရဲ့သားတော်ဆက်ကြမင်းကလေးကိုစုလက်တွေပြီးပြီးချင်းမြင့်မြောက်စားခဲ့သေးတယ်မလား။ဒီစကားအမှန်ပဲဖြစ်ပါတယ်။အဲ့ဒီခါကနန်းကြပြင်ဘာကြီးတို့မင်းရဲ့သားတော်ဆက်ကြမင်းသားကိုတာယာဝတီမင်းချင်းမြောက်ခဲ့ပုံသတင်းဆောင်ကိုကိုမောင်ဆက်မှာရာဇဝင်တော်ကြီးဒုတိယတွေမှာအခုလိုမော်ကွန်းတင်ခဲ့တယ်။ညောင်ရမင်းဆက်ကြမင်းသားကတနက်တားလှန်လေးကိုဆက်သည့်အခါအမိန်တော်ရှိတာကညောင်ရမင်းသားအောင်တော်မင်းတရားသားတော်ဖြစ်လို့ငါလည်းသားတော်အရင်နဲ့အတူထင်မှတ်သည်အမိန်တော်ရှိပြီးလှန်တဲ့ကိရိယာများကိုအကုန်စင်ညောင်ရမင်းသားကိုပြန်ပြီးတော်မူတယ်ညောင်ရမင်းသားကိုငွေတော်တစ်ပြား2000ပြီးတော်မူတယ်ဒါကြောင့်မင်းကညောင်ရမင်းဆက်ကြမင်းသားကိုထပ်မံပြီးချီးမြှောက်ခဲ့ပုံကိုကုန်းမောင်ဆက်မှာရာဇဝင်တော်ကြီးမှာထပ်မံပြီးတော့မော်ကွန်းတင်ပြခဲ့တယ်ရင်းဒီပြသူလာပြီးကျော်6ရက်နေ့နောင်တော်မင်းတရားသားတော်ညောင်ရမင်းဆက်ကြမင်းမာတိယဒုရဓမ္မရာဇာဟုအစချီပြီးတော့မှဖောင်းကဒီပန်းဤနပူးစီစာပေါက်ရောင်ပြားခံဖောင်းတုံးရဲ့အလေသစ္စာပန်း38ပွင့်အပါဝင်တစိတ်တော်များစွာကိုခံညားစွာနဲ့စီရင်ချင်းမြင်ခဲ့ပြန်ပါသည်ဂုံးမောင်ဆက်မှာရာဇဝင်တော်ကြီးမှာ
စကြမင်္ဂလာဘဝနိဗ္ဗာန်ဆုံးသတ်ပုံကိုအခုလိုကြည်ကွေးဝန်းနေပါရဖတ်ရှုရပြန်ပါတယ်တက္ကရာ1200ပြည့်တကူးလာတွင်နောင်တော်မင်းတရားသားတို့ညောင်ရမင်းစကြမင်းနှင့်သဘောတူပါဝင်သူလက်ဝဲဝင်မှုမင်းကျော်တရားဆန်စန်းရှိဘူကုံကြီးတောင်ကြီးဘူမြက်ရတို့တိုင်းတပင်ပြုတ်ပြီးမသိမ့်တော်သောအကြံစီရှိချောင်းတွင်နဲ့ဆရာစင်မင်းသခင်ဘဝရှင်မင်းတရားကြီးဖရာကြားတည်တော်မူသည်တွင်နောင်တော်မင်းတရားအားညောင်ရင်းစားစကြမင်းကိုခြေထံမှထားပြီးတဲ့နောက်စည်းကြပါဝင်သူတို့ကိုတောင်ဥယျာဉ်တော်တွင်ရှိတော်ကိုခေါ်ပြီးတော့မှမင်းမြန်စစ်ကြောတော်မူသည်တွင်ဟောက်မှန်သည့်အတိုင်းထွက်ပေါ်ဆင်းမိကြရသည်နှင့်အမိန်တော်ရှိသည်ကနောင်တော်မင်းတရားသားညောင်ရင်းစားကိုငါသားတော်ရင်ချတို့ကဲ့သို့နောင်တော်မင်းတရားသကောင်းပြုသည့်အတိုင်းမရှုံမချထက်၍အထူးသကောင်းပြုတော်မူသည့်ဂျေဇုသစ္စာတော်ကိုမထောက်လူစိုးလူသွုံးတို့နဲ့ပေါင်းဖက်ပြီးမကြမ်းမစီရတော်မူကိုကြံစီသူဖြစ်တယ်။အမိန်တော်ရှိပြီးလျင်ယင်းဒီတက်ကရီတကူလာပြီးကျော်6ရက်နေ့1838လီလာပိုင်း15ရက်နေ့ထုံးစံနေ့ညီရေမာဖြောက်တော်မူ၏။ခမဲတော်ဘုရားသမီးတော်မြတ်တော်မင်းသမီးကိုလည်းညောင်ရင်းစားနဲ့တိုင်မင်ရပါဝင်သည့်စင်မေးထွက်ဆိုချက်ရသောကြောင့်ထုံးစံနေ့ညီဆင်းတော်မူ၏။ညောင်ရင်းစားနဲ့စည်းချက်တိုင်မင်ရပါသူဆန်းရှိဘူကောငကြီး။တောင်ကြီးဘူကောငမြက်ရငရွေငရဲငဘူးငချမ်းငင်းရတို့နဲ့ယောက်ျားမိမလူပေါင်း20ကျော်တို့ကိုကွပ်မြတ်တော်မူသည်။ဒီမှာပင်ရှင်ပြန်ဖြစ်တော့မှမကြသေးဘူးလူတွေကဘောင်းမဲကြောင့်များတပ်ဖြတ်နေရပါလေနတ်တဆအချိန်ကာလတုန်းကလည်းအခုလိုပဲဆလင်းမင်းသားကြီးမောင်ဦးရဲ့တပည့်တော်မန်းတွေကတစုတဝေးတေးရွာကိုပို့ခဲ့ပြီးပြီဒီလိုချင်းတရားပရိသတ်တဲ့လူတွေထဲမှာဒိုင်းကျော်ပြေကျော်လူလိုလူမို့တယောက်ကထိတ်ဆုံးကပါဝင်နေပါပေါ့လားပြည်သူတွေချစ်နေတဲ့ညောင်ရင်စားဆက်ကြမင်းကလေးကိုတရားပရိမင်းကဘာကြောင့်များမထောက်မထားမညာတာပဲနဲ့တေးရွာပို့ရပါတယ်တကယ်ဆိုတော့တရားပရိနဲ့ဆက်ကြမင်းကလေးတို့ကအရက်စကားနဲ့ပြောရရင်တစောင်းစီနဲ့မြက်ချီလို့ပြောရင်လည်းရတယ်ဘီရင်စကားနဲ့ဆိုရသူဓမ္မတော်ကအင်းဝရာစာအိမ်တော်ဘက်အသက်မရှိဟာလို့ပြောရင်ရမယ်ထင်းတယ်။ဘာကြီးတော်မင်းနန်းဆန်နေစဉ်ကပင်ဘာကြီးတော်မင်းနဲ့ရွာဆိုင်နန်းပလင်ကိုညီတော်တာယာပရိယူမလား။ဒါတော့ဆက်ကြမင်းကိုပြီးမလား။ပြောစကားတွေကအဖုံဖုံသွဲသွဲရှုပ်ထွေးနှွေးပတ်နေတယ်။တာယာပရိမင်းကလည်းသူ့လက်နဲ့သူ့တက်နဲ့သူ့လူနဲ့ဆက်ကြမင်းကလည်းသူ့လက်နဲ့သူ့တက်နဲ့သူ့လူနဲ့စေရီလေးချစ်စီလန်ဒရီစုစေရီကားဒီအတောင်တင်းနဲ့ထင်းထင်းကြီးလူကြီးပြနေခဲ့ကြတယ်။ဒီအချိန်မှာနန်းပလင်အာနာကိုတပည့်ဝင်အိမ်ဝင်ဖြစ်အောင်နန်းတော်မင်းတို့ကသမီးတော်ကလေးမဲသည်နဲ့ဆကြမင်းကလေးကိုလက်ထပ်ပေးစားဖို့စိတ်ကူးဖျက်ကြည့်တယ်။သမီးတော်ပင်တိုင်းဆန်နဲ့ဆကြမင်းကလေးကိုလက်ထပ်ပေးပြီးတာနဲ့ဆကြမင်းကိုအင်ရှိနန်းဆန်မြန်ပါစေ။တစ်ချက်ကိုနှစ်ချက်ပြက်သမီးတော်ကလေးမဲသည်ကလည်းအင်ရှိမင်းမိဖုရားဖြစ်နောက်တော့ဘရင်မိဖုရားဖြစ်နမ်တော်မင်းတို့ကလည်းရောက်ကမှဖြစ်ကြရောသိတ်ကောင်းတဲ့အကြံပေါ့။သို့တော့သမီးတော်ကလေးမဲသည်နဲ့ဆကြမင်းကလေးလက်ထပ်ပေးမယ်အစီအစဉ်ကိုပင်ဘရင်မင်းတရားပါကြီးတော်ကအင်းမလို့အင်းမလို့ဘာကြောင့်မသိချက်ချင်းခေါင်းမညီမယ်အချိန်ဆွဲနေခဲ့တယ်။ဆကြမင်းကလေးနဲ့ဘုရင်သမီးတော်မေသေးတို့လက်ထပ်ပွဲကိုရရဲ့ကြီးသဘောမတူသူကဇလင်းမင်းသားကြီးဦးဒီမင်းသားကြီးကဘာကြောင့်မလို့များဒီအညွန့်ဘူးကလေးနဲ့ဦးရဲ့လက်ထပ်ပွဲကိုကန့်ကွက်လိုပါသလဲဇလင်းစားမောင်ကဦးဝေဦးညွများအစိုးရကုန်းပါမင်းဆက်ကိုဖြိုပြီးတော့ကိုတော်တိုင်းငါတပားမင်းလှုပ်ချသူပါဒါကြောင့်ပဲဆကြမင်းကလေးအင်ရှင်မင်းဖြစ်ခဲ့ရင်ဘာကြီးတော်ဘုရင်မရှိတဲ့အခါနန်းမလင်ကိုအင်ရှင်ဆက်ဆကြမင်းကသိမ့်ယူမိအေကန်ဒီအခါငါမင်းဖြစ်ဖို့အကြံပြက်ပြီဘို့လို့ဆိုပြီးတော့များစကြမင်းနဲ့မေသေးတို့လက်ထပ်ပွဲကိုကန့်ကွက်လူသလားစဉ်းစားစီရဒီလိုနဲ့နောက်ဆုံးတော့နန်းပလင်သိန်းနိုင်မယ့်ယောက်ျားသားချင်းတို့ဦးတာယာဝတီနဲ့စကြမင်းတို့မှာတာယာဝတီမင်းကိုအရင်ရှင်းဖို့ကြိုးစားတဲ့ဇလင်းမင်းသားမောင်ဦးကိုရှုကိုဘက်မတ်တက်ကလည်းအချင်းတော်နဲ့တန်တန်းမမတ်ဝင်ရောက်သွားခဲ့ပါပြီအဲ့ဒီအချိန်မှာတာယာဝတီမင်းနန်းတက်လာတယ်တာယာဝတီမင်းကဘာကြီးတော်မင်းထက်လည်းကောင်းဇလင်းစားမောင်ထက်လည်းကောင်းနန်းမတော်မင်းတို့ထက်လည်းကောင်းညံသွားတယ်ညံထက်တယ်ညံတက်တယ်နန်းပလင်မောင်ရောက်ကစားကတော့တာယာဝတီမင်းကမိမိကိုမိမိဖျားစုပဲမရောက်ချာဖြစ်တယ်လို့ဘာညာကွေးကွာဆိုမိပြီးမောင်ဦးမောင်စားတို့ကိုမတက်ဘဲနဲ့ထောင်ချထားခဲ့တယ်။သို့တော့မောင်ဦးတစ်ဖက်ဝင်ကြီးဝင်ငယ်အတွင်းဝင်တို့ကိုတရားပို့ခဲ့တယ်မလား။ဖျားစုပဲမရောက်ချာဆိုပြီးတော့မှဘာကြောင့်ဝင်ကြီးတွေကိုတက်ခဲ့တယ်လဲ။နိုင်ငံတကာမှာဘယ်သူကစတင်ခဲ့တယ်မသိ။ကမ္ဘာကြီးရာနိုင်ငံကြီးရာတွေမှာလှုပ်ထုံလုံးကြီးအဆူမေးတရားရှိခဲ့တယ်။နောက်တလန်းဆုပ်ရှေ့နှလန်းတူတဲ့။ဆိုချင်ဒီကအကောင်ပြည့်စီအဆူပြည့်စီရှေ့ကိုတိုးချင်တဲ့နိုင်ငံကြီးလုပ်ငန်းမှာပထမနောက်တလန်းဆုပ်ပြရတယ်။ပြီးတော့ရှေ့ကိုနှလန်းပြည့်စီသုံးလန်းပြည့်စီလေးလမ်းပဲပြည့်စီဒူကြီးတက်ပြီးတော့ညံသွားတဲ့တာယာပရိမင်းကအဲ့ဒီလိုနောက်တလန်းဆုပ်ရှင်နလန်းတက်ဒီကိုတီထားလေသလားကျွမ်းလေသလားတေချာခခနနပြောမပြနိုင်ပြီမဲ့နီးမျိုးစုံအသုံးပြုကြတာတော့ရှိပါတယ်တာယာပရိမင်းရွှေဘူထွက်ခန့်စဉ်ကနမ်ရမေနုနဲ့ဆလင်းမင်းသားဦးဦးတို့ထိတ်လန့်တကြားမျက်ပြူဆိုင်နေစဉ်ယရနာဘူရနေပြီးတော့တွင်ရိုးတတဲ့ပြူပြည့်ဖြစ်နေခိုက်ဆက်ကြမင်းကလေးနဲ့သူ့ရဲ့လက်နက်ကင်တက်တို့ကမြူရင်းမြူပြင်းလုံချုံကြီးကိုအေးအေးဆေးဆေးဖြစ်အောင်တာဝန်ယူခဲ့တဲ့တာရကရှိခဲ့တယ်ဆိုချင်တာကစကြမင်းကလေးကိုအထင်မသေးချာနဲ့သူကလည်းအဆွဲကလေးနဲ့အတက်ကလေးနဲ့အချုံကလေးနဲ့ပါ။တာယာဝတီမင်းနန်းပလင်ဘော်ကိုရောက်လာတဲ့အခါနန်းကြပင်ဘာကြီးတော်မင်းကပဲ။ဒါတော့စကြမင်းကိုအကြံပေးစီခိုင်းလိသလား။ဒါမှမဟုတ်တတ်တော်30ကျော်လို့အရွယ်တော်တစ်စိတ်ဟိုင်းနေပြီဖြစ်တဲ့စကြမင်းသားရဲ့ပင်ကိုအသေးစိတ်နဲ့ပဲဆောင်ရွက်သီလားမသိနိုင်။စကြမင်းကလေးကမိမိမှာပိုင်ဆိုင်တဲ့တနက်ထားလည်းလက်နဲ့ပေါင်းစုံနဲ့မိမိရဲ့တက်ကူပါဘဝရှင်တာယာဝတီမင်းတရားကြီးစီကိုအနံချဆက်ခဲ့တယ်။စကြမင်းလေးကတာယာပရိမင်းရဲ့ခြေတော်ရေဝှစင်းလို့လက်နက်အပွဲကျင်းပတဲ့အခါမှာ
တရားဝတီမင်းကလက်နဲ့ဆောင်ကြီးကိုစကြမင်းကလေးစီကိုပြန်လေအံ့နံပြီးစကကြီးစကကြီးဆူပါတော့တယ်။ညောင်ရဲမင်းသားဟာနောင်တော်မင်းတရားသားတော်ဖြစ်လို့ငါလည်းသားတော်ရင်းနဲ့တူထင်မှတ်တယ်လို့မင်းတော်ရှိပြီးလက်နဲ့ကရိယာလေးကိုအကုန်စင်ညောင်ရဲမင်းစကြမင်းကိုပြန်ပြီးတော်မူတယ်။ဒါအပြင်ညောင်ရဲမင်းသားကိုငွေတော်တပြား2000လည်းပြီးတော်မူတယ်။ရင်ဝယ်ဖြစ်သောမိမိသားတွေအတွင်မှတ်ထင်ပါလေလို့နှုတ်ကဖွင့်ရတာကတကယ်ပဲဟုတ်ပါရဲ့လား။ထိုးမဲ့စင်နောက်တလန်းဆုတ်တယ်လို့ပရိယေစကားဆိုလေးသည်လား။ရှေ့နှလန်းမတက်ပြီးနောက်တလန်းဆုတ်ခဲ့လေသလားစဉ်းစားစရာပါ။ပြီးတော့လေညောင်ရဲမင်းကစကြမင်းကလေးကိုထပ်မံပြီးတော့မှဘွဲစိတ်သည်တွေချင်းမြေပေးခဲ့သေးတယ်။ပြာသူလာပြေကျော်6ရက်နေ့နောင်တော်မင်းတရားသားတော်ညောင်ရဲမင်းစကြမင်းမာတီရသူရဓမ္မရာဇာကိုတစိတ်တော်များစွာကိုခံချားစွာနဲ့စီရင်ချင်းမြေခဲ့တယ်။တရားပရိမင်းကစကြမင်းကလေးရဲ့လက်နက်တွေကိုပြန်ပေးတယ်။ငွေတော်1000လဲချင်းမြေတယ်။ဒါအပြင်ဘွဲစိတ်တော်တွေလည်းခံစားတက်ဆင်ခွင့်ပေးလိုက်ပြန်ပါတယ်။တရားပရိမင်းရရှိကူဘဏ္ဍလန်းတိုးခြင်းလို့ဒီလိုမျိုးနောက်ကိုချီလန်းများစွာဆုတ်ပြခဲ့တယ်လေ။တရားဝရမင်းဟာညောင်ရဲစားမင်းသားအပေါ်မှာကုန်တင်ချင်းမြေပေးရခြင်းအမှုတွေပြုခဲ့ပြီးတဲ့နောက်အခုကမှညောင်ရဲမင်းသားဆက်ချာမင်းကိုဂရိဘာရွှေကြီးမှတေချာပိတ်ပြီးတော့မှရေစိမ့်မှဖျောက်ပြက်ခဲ့လိမ့်ပြီ။နမ်ရောမင်းတို့ရာဇဝင်မှုမှာအခုလိုဖော်ထုတ်ပြတာထားပါလေ။နမ်ရောမင်းတို့ဒီတမိတော်ကလေးအားအပိဖျောင်းပြစိတ်အီးများဖို့မိမ့်မွက်ပြောကြားလိုက်။မောင်တော်မင်းတရားဤပြုတင်ပြုထက်တော်ဝူကြီးဝုငယ်အသွေသွေတို့ကိုခြေလေပြုပြင်လိုက်ဖြင့်အလိုက်ထိုက်စိတ်မှအီးများဒွိစာပူပန်မှုများစွာမဖြစ်စေဘဲခေလိုက်အခါလိုက်နှိမ့်ချပြောရှင်စွာနေထိုင်လာခဲ့တော့တက္ကရာတောင်းနေရပြည့်နှစ်တကူလာပြည့်ကျော်6ရက်နေ့မှာဂုံပါမင်းသားပရိမင်းကမိမိရဲ့တူတော်ဖြစ်တဲ့တိုင်းသူပြည်သားလူအများတို့မြန်တို့သရလွန်ကဲစွာခံယူရခြင်းလည်းရှိတော်ပြည်လုံးချစ်ခင်မောင်ပေးခင်ဖန်နှန်းရှင်ပါကြီးတော်မင်းတရားကြီးသားတော်နမ်မတော်မင်းတို့လက်ပေါ်မှာကြီးခဲ့တဲ့နမ်မတော်မင်းတို့ရဲ့သဲမြညာစကြမင်းကိုဂရိဘာအိမ်မှာထည့်သွင်းလို့ရေစလာနန်းကိုချပြောက်ဆင်းရင်လိုက်ပါလေနမ်မတော်မင်းတို့ရဲ့သဲညာစကြမင်းရဲ့ဗတ်တော်သားလူ20တို့ကိုလည်းကွပ်မြက်လိုက်ပါတော့တယ်စကြမင်္ဂလာခုနှစ်ရသားရွယ်ကရွေးရပိုက်ထွေးနှုတ်ကြွေးကြွေးပြီးတော့မှဆောင်းရှောက်ကြွေးမွေးလို့မင်းတို့လက်ပေါ်မှာကြီးပြင်းလာသူဖြစ်ပြီးတာအရင်တည်းမြချစ်ခင်ရတဲ့လူတူဦးပါစကြမင်္ဂလာကလည်းမေတော်ချင်းလိုမှတ်ထင်အာကူမြတ်နိုးတော်မူတဲ့မင်းတို့ပါစကြထီတော့မချီအောင်နားတတဲ့နမ်မတော်မင်းတို့ကစကြမင်းကွယ်ပြောင်းမရှိတဲ့နောက်မှာတော့အော်ရှေ့ရခရွှေနှန်းထက်စံနေစဉ်ကတာယာဝရမင်းချံဖန်တဲ့အရာတွေကဘယ်သူမှမခံတော်ရှိနေတော့လဲမောင်တော်ပါကြီးတော်မင်းတရားရွှေမျက်နှာတော်ကိုထောက်ထားလို့ကိုယ့်အတွက်ကြောင့်ပြန်မှယုံချင်မရှိရလျောင်းဒီခံမှုများစွာထားခဲ့တယ်ထင်းနဲ့လွယ်ပြီးတဲ့ဤဘက်မှာဖြင့်မခံသားတဲ့အချက်တွေများစွာပေါ်ထွက်လို့ကိုရီကြုံခဲ့ရပြီ။ဘသူမျက်နှာကမှထောက်ထားယူမနေလို့။သမီးတော်ကလေးမဲ့သေးကလည်းအရွယ်ရောက်နေလို့သူကံလျောက်ဖြည့်ရစ်လိမ့်မယ်။ငါကြံအကြောင်းမတော်ဆောင်းချော်ရီလွဲခဲ့ရင်စင်ရင်မြဲထုံတက်ဖို့၍ဘာယာပရိမေဘဲတို့လုံနိုင်အောင်မလဲ။ရဲတော်အာဇာနည်ဖြစ်တဲ့အမျိုးသမီးနမ်မတော်မေတို့ကဒေလင်မြကြီးနေလင်ရွှေထီးလို့ဆိုအပ်တဲ့မဟာကျန်တော်ကြီးထုံနေပါတော့တယ်။ဂုံးပေါ်မင်းသားပရိမေနန်းဆန်နေစဉ်အခါတက်ကရထောင်နေရတဲ့တကုနဲ့တပောင်းလာပြီကျော်ဆယ်ရက်နှစ်ညချင်းမရရမြို့ကျော်စင်တိုင်းတဲ့ကြေးရွာတွေကရွှေသားမင်းသားအမိခံဘူဝင်းငင်နဲ့ဘူခန့်ကျော်ဘူရွှေမောင်တို့ကရှမ်းနယ်ပမာလူပေါင်း1500လုံးနဲ့မရရမြို့ကိုတိုက်ဖြတ်ပြီးတော့မှတပုံထကြွကြတော့မရရမြို့တွင်းကိုဝင်ပြီးမီးတင်ရှို့ချလိုက်တဲ့အခါမြို့ကိုစီးနင်းရမိတယ်။နောက်မှဘရင်တပ်မတော်ကရွှေသားမင်းသားကိုဘူဝင်းငင်နဲ့လေးမြင်ရွာနေဦးရွှေတီဦးထွန်းလညောင်ဝအရှိရေပြူရွာနေဆရာဦးဤအမြောက်အမှုတန်းဦးရှိပြားညောင်ဦးရွာနေဦးသာဤမုံမိတ်မျိုးစီရင်စုဟူပဲရွာနေကချင်ပလောင်မောင်ပုံညာဆိုသူတို့ကိုဖမ်းဆီးရမိတော့ထောင်ထဲနဲ့နှစ်ခုနဲ့တကူလိုက်ပြီးကျော်ရှိရနေတီဘောမျိုး9000အမတ်ဦးပိုးနဲ့ညွတ်ကြီးရအမှုတန်းလူတရာကျော်တို့ကြီးကျယ်ဆောင်ယူပြီးဂုံးမမင်းသားပရိမင်းထံကိုအစတရောက်တယ်အဲ့ဒီနေ့ထောင်ထဲနှစ်ခုနဲ့ကစုံလာစက်၄ရက်နေ့တဘုံတို့ရဲ့အကြီးခေါင်းဆောင်ပြုလို့သူရွှေသားမင်းသားကိုဘုံဝင်းငယ်နဲ့အပေါင်းအသင်းတို့ကိုဆင်ပြီးတော့နောင်တော်ဖန်နှန်းရှင်မင်းတရားရဲ့တန်တော်စင်ဦးရွှေသားနဲ့ပကန်းဘူဦးရမင်းဆရေးကြီးဦးပြူတောင်ကမျိုးဝဦးကူအဆောင်မြတ်ဦးထွန်းညိုတို့ကလည်းပဲဤတဘုံမှုမှာအတိုင်းပင်စည်းကြတော့ပါဝင်တယ်လို့စင်မိကြရကြောင်းဘရင်တဲ့လျှောက်ထားကြားသိတော်မူတယ်တဘုံအကြီးကောင်းဆောင်ပြုလို့သူဘဝင်းငယ်နဲ့အထက်မတရားမြို့ချောင်းချီတက်လာရင်တဘုံပေါင်းသင်းတို့ကိုအဲ့ဒီနှစ်ကစုံလာစက်၅ရက်နေမှာအပြည့်အလျောက်ကွက်မြတ်တော်မူတယ်ဒီနောက်တဘုံစစ်ချက်ပါတန်တော်စင်ဦးရွှေသားကိုတောင်ဦးရင်တော်တွင်ဘရင်ရှိတော်မှာဆင်ပြီးတော့နောင်တော်ဖန်နှန်းရှင်ပါကြီးတော်မင်းတရားကိုရွှေတီရွှေနှန်းစည်းစိမ်တော်ထက်တပန်ဆန်နေရအောင်မိပြေကောင်းကြီးနမ်မတော်မင်းတို့ကမောင်တော်ဆလင်းစားနဲ့အချင်းခံနေကြတဲ့မူအောင်မအောင်တွေကိုအကြံတော်ပေးသဖြင့်တတိစီလျှို့ဝှက်ပြီးတိုင်မင်းစည်းကြရပါကြောင့်ထွက်ဆိုပါတယ်။တိုင်မင်းစည်းကြရပါဝင်သူမူဟောင်းမှတ်ဟောင်းတွေကလည်းဂုံးမမင်းအေဂရစ်ရန်ကင်းတောင်ကိုထတ်တော်မူနေစဉ်ကာလညအချိန်အမရပူရာရွှေနှန်းကိုဝင်ပြီးတော့မှတိုက်ခိုက်စီးနင်းမယ်။တပုံတို့နဲ့စကားချင်းချက်ပြီးလာစီချောင်းတွေကိုလည်းအစစ်ခံပေးချက်ရတယ်။မရိယာတပုံတော်လည်းရင်ခေါင်းဆောင်ကြီးအဖြစ်နဲ့မဟာကျွန်တော်ပေးတဲ့ရေရတော့အာဇာနည်နမ်မတော်မင်းတို့ကိုလည်းတောင်ဦးရင်တော်အတွင်းတန်တော်စင်ဦးရွှေသားနဲ့တိုက်ဆိုင်စစ်မေးတော့ဒေလီမြေကြီးနေလင်ရွှေထီးဆိုသည့်အတိုင်းခွဲဝှက်ထင်ကြင်မပြုတ်မှု၍ဖြောင်းပြောင်းမမှန်ထွက်ဆိုတော်မူလိုက်တယ်။နမ်မတော်မင်းတို့ကရဲရဲဝံ့ကြီးထွက်ဆိုလို့ဒါယာရီမင်းကိုနမ်းချပြီးဖာကြီးတော်မင်းတရားကိုနမ်ပလီမှာပြန်ထားဖို့ကြံစီအားထုတ်ကြောင်းသိရပါပြီ။မိသူမြအယူခံဝင်လို့မရတော့အောင်မိပြေကောင်းကြီးနမ်မတော်မင်းတို့ကိုယ်တိုင်ကရဲရဲဝံ့ဝံ့အစစ်ခံသွားပါပြီတဲ့
နန်းကြမိပြန်ကောင်းကြီးရဲ့ရဲရင်မှုကိုလေးစားကြည့်ညူပေးရမို့ပါလားဘဝငယ်တွေသဘောမှုမှာမိမိပါဝင်ချောင်းနမ်မတော်မေနူးကကောင်းကောင်းကြီးဝန်ခံဆိုရဲခဲ့ပုံကိုဂုံးပေါင်းဆက်မှာရာဇဝင်တော်ကြီးဒုတိယရဲ့စာအုပ်မှာအခုလိုထပ်မံဖော်ပြတယ်မယ်ရယာမြို့ကျော်စင်တိုက်ခြေရွာတွေကလည်းရွှေသာမင်းသားခေါ်ကန်ငဝင်းငယ်ဘုံငခန်းကျော်ဘုံငရွှေမောက်တို့ရှမ်းနယ်မှာလူပေါင်း1500လို့နဲ့တပေါင်းလာပြည့်ကျော်၁၀ရက်နှစ်ညချင်းတိုက်ဖြတ်မိရှုလာတဲ့အခါမယ်ရယာကျော်စင်တိုက်ဝင်လဲမယ်ရယာမြို့ရှိအမှုဌာနတို့ကိုညချင်းချက်တပြုတ်စီးကျွေရတဲ့လူ300ကျော်နဲ့စီးစုခုခံတိုက်ခိုက်တော့အင်အားမမျှသည်နဲ့မယ်ရယာမြို့ရှိအမှုဌာနတို့သားမရရှိရာဝင်ပြေးချလိတော့ကြောင့်မယ်ရယာကျော်စင်တိုက်ဝင်ကဝန်စုမြို့ကြီးရွာမှာမရက်မခံနိုင်ဆုတ်ခွာခဲ့ပြီးလွန်တောင်းရွာကတဆွဲချရက်နေပါတယ်။တပုံတို့ကလည်းမရရကျော်စင်တိုက်ဝန်မရရမြို့ကဆုတ်ခွာကြောင်းသိတော့မရရမြို့ရင်းကိုဝင်ပြီးတော့မှမီးထင်းတိုက်ရှုတယ်။မြို့နေအမှုတန်းလူတို့လည်းချမ်းသာချမ်းသာကြောင်းထားသောနေ့ရက်တပုံတို့ပဲကြည့်ဝင်ကြရတယ်။တပုံတို့ကလည်းမရရမြို့ကိုရယူစီးနှင်းပြီးတော့မြို့တော်ကြက်ကုန်းရက်မှာအလံပန်းသုံးစိုက်မှတ်ပါတယ်။ကျော်စင်တိုက်ဝန်လည်းမရရမြို့မှာဖြစ်ဖြစ်သမျှအကြောင်းမျိုးကိုရွှေဘွားတော်အောက်ကိုလူစေလို့လျှောက်ထားတော့ဆရတ်စင်မင်းသခင်ဘွားရှင်မင်းတရားကြီးကြားတော်မူတဲ့အခါနတ်စုလျာတနတ်ဘူးနတ်ရှင်ရွေတနတ်ဘူးတို့ကိုအမှုတန်းလူ300ပေးပြီးအရင်ချီတက်စီတယ်လွန်တောင်းရမှာမရရဝန်တက်နဲ့တွေ့လို့အတူပေါင်းစီပြီးမရရမြို့တောင်ကြက်ကုန်းအရက်မှာတမိုးတို့နဲ့တိုက်ခိုက်ကြတော့မရရမြို့တရေအမှုတန်းပါလူတပုံ300ကျော်ဖြစ်ပြီးတော့မှအင်အားမမျှသေးနဲ့နတ်စုလျာတနတ်ဘူးနတ်ရှင်ရွေတနတ်ဘူးမရရဝန်တို့လည်းတပေါင်းလာပြည့်ကျော်12ရက်နေ့1840 3/29ရက်နေ့မှာပါတဲ့1840 3/29ရက်နေ့မှာပါတဲ့ရဲမတ်တို့ကိုချုပ်အုပ်ဆုတ်ခွာခဲ့ပြီးတရက်ကရွာမှာဆွေရဆူနေကြပါတယ်တရက်ကတပုံတို့တက်လေတောင်ပြုံးကြီးမျိုးအနီးတို့တိုင်အောင်ရွှေချရက်လာနေတယ်ယင်းဒီကြမ်းများကိုဆက်တဲ့မင်းသခင်ဘဝရှင်မင်းတရားကြီးကြားတော်မူတော့အမိန်တော်ရှိတာကတပုံတို့တပုံးမိသည်ဆင်ချင်းမြင်းချင်းစသည်တွေးကြရင်အသက်ကိုပမာဏမပြမဆုံးမနစ်ဆွန်စားတိုက်ခိုက်သည်မြို့ပြတက်တာအတွင်စီးနင်းခံနေသည်ကိုသူတို့ကတိုက်သောအခါမှာလဲမြို့ပြတက်တာတို့ကိုအာသိကျိုးပဲ့ကြီးပေါင်းမြောက်အောင်တိုက်ခိုက်သည်သူတို့ကမြို့ပြတက်တာနဲ့ခံနေသောအခါမှာလဲမပေါင်းမမြောက်စီရလုံချောင်းစီးနင်းခုခံနေအောင်နေသည်ယင်းဒီအကြောင်းများကိုထောက်ရင်ဧကရမင်းတို့မိသည်လေတိုင်းခရိုင်နိုင်ငံအတွင်းမွေနောက်ခြောက်ခြားတဲ့သဘောဟုကအမှုကြီးသည့်ငယ်သည်ဟုနှလုံးမထားရချင်းသည်လုံလာခဲ့သူသာမဖြုတ်ပြုတင်နေအမိန်တော်ရှိပြီးတဲ့နောက်နတ်စုလက်ဝဲတနတ်ဘူတက်တက်ပေါင်း၄တက်အမှုထမ်းလူ2000မြင်းလေးရာခံထားစီးချက်ပေးရပြီးတော့မှရှေဝင်းမူမဟာမင်းတင်မင်းကောင်ကိုအချုပ်ခံတော်မူလို့မရရာကြောင့်လင်းစင်တနတ်ကိုင်းဘူတက်လက်ကောင်းတနတ်ဘူတက်အမှုထမ်းလူ2000ကျော်စီးချက်ပေးရလို့60ဝန်းကိုအချုပ်ခံတော်မူပြီး30ကျောင်းလကောင်းလာပြီကျော်12ရက်နေ့ချီတက်စီပါတယ်။နောက်ကလေးလက်ဝဲဝဲမူမင်းကြီးမဟာမင်းလာမင်းကောင်ကိုအမှုထမ်းလူတစ်ထောင်နဲ့တက်ချုပ်အဝမြုံမင်းကြီးမင်းကောင်သူရင်ကိုအမှုထမ်းလူ900နဲ့တက်ချုပ်ခံတော်မူပြီးတော့အဲ့ဒီလာပြီကျော်13ရက်နေ့အရင်ချီတက်စီတော်မူတဲ့ရှေဝဲမူမင်းကြီးမဟာမင်းကောင်တက်ကိုထပ်ဖြည့်တော်မူတယ်။ဘုကျုပ်ရှေဝဲမူလည်းပါတဲ့ရဲမတ်တော်ဘူမူတက်မူအပေါင်းတို့နဲ့ချီတက်တော့မရရမြို့တော်လွန်တောင်းအရက်မှာတက်ဦးချီတက်တဲ့ဘူရဲမတ်တော်တို့လည်းတပုံတို့တက်နဲ့တွေ့လို့ထက်ခဲ့ကြတဲ့အခါတပုံတို့တက်မရက်မခံနိုင်ဘယံမရာပြက်ပြားထွက်ပြေးကြတယ်အဲ့ဒီကတပုံတို့ဘက်ကရှမ်းနဲ့ဗမာတွေပေးကြတယ်။တပုံတက်တွေလည်းတုံပန်းဖမ်းယူရရှိတယ်။မရရကျော်စင်တိုက်စီရင်စုကြီးရမှာအမှုတန်းစင်ရသားတို့လည်းတက်တော်တွေချီလာကြောင်းကိုကြားသိတော့တပုံတို့ဘက်ကထွက်လာခဲ့ကြပြီးသားမရရှိရပြန်ရောက်နေကြတယ်။ရွှေသားမင်းသားခေါ်ကန်ငဝင်းငယ်နဲ့ဘုံငခန်းကျော်ငရွှေမောင်တို့လည်းစစ်မင်းသားဆိုင်ပြိုင်တိုက်ခတ်ကြတော့အထွေထွေရှိနေတဲ့အတွင်ကိုရုပ်ဖြောက်ထွက်ပြီးတော့ဖမ်းမရလိုက်တဲ့နဲ့အသက်မတိလွတ်ပါတယ်။ဘိုးကျော်ရှိဝင်းမှုလက်ဝဲဝင်းမှုတို့ကလည်းရင်းသီးနေမှာပဲအရေးပီးကြီးကြောင်းကိုရွှေဘွားတို့အောက်ကိုဆေလွတ်ရှောက်ထားလာပါတယ်။အဲ့ဒီနေ့တကူလာဆန်တရက်နေ့မူနေဘုံမူဝန်ကြီးမင်းကြီးမဟာတိဟတူကိုဘုံမူရာကနှုတ်တော်မူလို့ဒါတော့ပကံမင်းတို့မင်းစောကိုမူနေဘုံမူခန့်တော်မူတယ်။အဲ့ဒီနေ့မရရာเจ้าမှာရှိတဲ့လက်ဝဲဝဲမူမင်းကြီးမဟာမင်းလာမင်းကောင်ကိုလည်းတက်မှလိုက်ပြီးတော့မှအမိန်တော်နဲ့ခေါ်ရတယ်။မရရာမြို့စီရင်စုခြေရွာဒီမှာတပုံတို့အကြီးပြီးငင်းရှိသည်ကိုလည်းတနတ်ဝန်မင်းကြီးမဟာဇေယတူကိုတကူလာဆန်3ရက်နေ့မရရာမြို့ကိုတင်းတင်းပြုစုဖို့ဆေလွတ်တော်မူတယ်။ရှေဝင်းမူနဲ့ပါတဲ့ရဲမဲလက်နက်ကန်အမှုထမ်းတို့ကိုလည်းတနတ်ဝန်မင်းကြီးမဟာဇေယတူကချုပ်အုပ်ဆင်းဆူရမည်အမိန်တော်နဲ့အဲ့ဒီလာဇန်ခုနှစ်ရက်နေ့ရှေဝင်းမှုကိုခေါ်တော်မူပြီးတော့မှရွှေဘွားတော်အောက်ကိုပြန်ရတယ်။အထက်မရရမြို့မှာရှိနေတဲ့တဘုံရန်သူတို့ကိုခြေဘွားတော်အောက်ကထွက်ပြေးလွတ်မြောက်တဲ့တဘုံရွှေသားမင်းသားခေါ်ခံသူနဲ့အပေါင်းအသင်းတစုတို့ဒီဘောမျိုးနေဆက်တောတောင်တွေမှာပုံအောင်ရှိတာကိုဒီဘောမျိုးကိုတော်မတ်မြို့စီရီတို့ကြားသိတဲ့နေ့မြို့နေအမှုထမ်းလူ900စီးချက်ခံထားပြီးခြေတက်လိုက်လန်ဖမ်းဆီးကြတော့တဘုံ300တို့ကိုဖမ်းဆီးပြီးအတွင်လက်လွန်သေးဆုံးတယ်။ကျန်တဲ့ရွှေသားမင်းသားကငဝင်းငယ်နဲ့လေးပင်ရွာနေငရွှေတွေးနှထွန်းလညောင်ဝအရှိရွာနေဇေယခေါ်ငဤအမြောင်းမှုထမ်းကငရွှေပြားညောင်အုပ်ရွာနေကသာဤမုံမင်းမျိုးစီရင်စုကုဟုမဲရွာနေကချင်းပလောင်ငပုံညဆိုသူတို့ကိုဖမ်းဆီးရမိတော့အဲ့ဒီလာပြည့်ကျော်ရှေ့ရဲ့ဒီဘောမျိုးကိုတော်မန်ငပိုးနဲ့မြို့ကြီးရွာအမှုထမ်းလူ100ကျော်တို့ကြီးကျက်ဆောင်ယူစီပြီးခြေဘွားတို့အကူအဆက်အသရောက်လာတယ်။ဆရံစင်မင်းသခင်ဘဝရှင်မင်းတရားကြီးဖရာဟာအဲ့ဒီတက်ကြရဲ့ကဆုံလာဆန်းတရက်နေ့1840တလပိုင်း9ရက်နေ့ညီလာခံတပင်မှာတပုံရန်သူတို့ကိုဖမ်းဆီးဆက်သလာသူကိုတော်မန်ငပိုးကိုဖွဲ့အမိကြီးအစီအနဲ့အဆောင်ရွက်ပေးတော်မူတယ်။
အဲ့ဒီလာစားလေးရက်နေ့တပုံကြီးခဲ့ပြီလို့သူရွှေသားမင်းသားခေါကန်ငဝင်းငယ်နဲ့အပေါင်းအသင်းတို့ကိုဆင်ပြီးတော့နောင်တော်မင်းရတန်တော်ဆင့်ငရွှေသားနဲ့ပကံဘူးငရမင်းဆရေးကြီးငပြူတောင်ကမြို့ဝငကူအဆောင်မြေငထွန်းညူတို့တိုင်ပင်စီးကြတော့ဘာဝင်သူတွေကိုဆင်ပြီးကြအကြောင်းဖြင့်ရှောက်ထားကြောင်းကြားသိတော်မူတဲ့ကတပုံကြီးပြီလို့သူငဝင်းငယ်နဲ့အထက်မတရားကြောင်းချီတဲ့သူတပုံအပေါင်းအသင်းတို့ကိုအဲ့ဒီလာစား5ရက်နေ့1840ငါးလပိုင်း5ရက်နေ့အပြည့်အလျောက်ခွင့်ပြုတော်မူပါတယ်အဲ့ဒီနောက်တပုံတို့ဆစ်ချက်ပါတန်တော်ဆင်းငရွှေသားကိုတောင်ဥယျာဉ်တော်တွင်ဆင်းပြီးကာလနောင်တော်မင်းတရားကိုရွှေတိရွှေနှံစည်းစိမ်တို့ထက်ဆန်နေရအောင်နောင်တော်မင်းတရားဗာကြီးတော်မင်းရဲ့မိဖုရားကောင်းကြီးနမ်မတော်မင်းနုကမောင်စလင်းစားဥဦးနဲ့အချင်းကြခံရသူမူအောင်မဟောင်းတို့ကိုဒေတစိတ်တမ်းမင်းစည်းချက်အကြောင်းစည်းချက်ပါဝင်သူမူအောင်မဟောင်းတို့ကလည်းမင်းဤကရစ်ဒါယာဝရီမင်းရန်ကင်းတောင်ကိုထွက်တော်မူစဉ်တွင်ညအခါအမရပူရာရွှေနှံတော်ကိုတိုက်ခိုက်စီးနှင်မိတပုံတို့နဲ့စကားချင်းကြပြီးလာစီချောင်းတွေကိုအစစ်ခံချက်ရသည့်ဖြစ်ပြီးနောင်တော်မင်းတရားဗာကြီးတော်မင်းရဲ့မိဖုရားကြီးနမ်မတော်မင်းနုကိုလည်းတောင်ဥယျာဉ်တော်တွင်တန်တော်ဆင်းငရွှေသားနှင့်တိုက်ဆိုင်ဆက်စည်းတော့ဖြောင်းစုစီမိချက်ရလို့မိဖုရားကြီးနမ်မတော်မင်းနုလည်းထုံဆန်းနေညီအဲ့ဒီတက်ကြက်ခေစုံလာဆက်12ရက်နေ့1840ငါးလပိုင်း12ရက်နေ့မှာရေမာဖြောက်တော်မူတယ်ဇလင်းစားငယ်ဦးဦးနဲ့မယားသမီးနှစ်ယောက်အတွင်းဝန်ပါရောက်မြို့လက်ဝန်ငရေတန်တော်ဆင်းငရွှေသားပကန်းဘူးငရမင်းစရေးကြီးငပြူတောင်ကမြို့ဝန်ငကူအဆောင်မြင်းငထွန်းညို့တို့ကိုလည်းအပြည့်အလျောက်ကွက်မြတ်တော်မူတယ်ကောင်းပါဆက်မှာရာဇဝင်တော်ကြီးမှာအထင်ကြီးဖော်ပြပါရှိတဲ့တရားဝင်သမိုင်းမှတ်တမ်းဖြစ်ပါတယ်အဲ့ဒီစာအုပ်ရဲ့အမိကနမ်မတော်မင်းနုရှာဘုံတော်ဖြစ်ပြီးတော့မှရှာဘုံတော်ဖွင့်သူအနေနဲ့အမြင်အမျိုးမျိုးသဘောထားအတွေ့အကြုံချေမှုန်းပေးဖို့တာဝန်ရှိနေတယ်။စာရေးဆရာကြီးဒုက္ခမင်းကမင်းနုရှင်းတဲ့ခေါင်းစဉ်နဲ့ဆောင်းပါးဆောင်ရေးသားဖော်ပြခဲ့တယ်။စာရေးဆရာကြီးဒုက္ခမင်းကရှေ့မီနောက်မီပညာရှင်ဖြစ်တယ်။တမိုင်းသူရိဒနာနဲ့ကြပြားစာအုပ်များစွာရေးသားထုတ်ဝေခဲ့ပြီးဆရာကြီးဒုက္ခမင်းကမင်းနုရှင်းတဲ့ဆောင်းပါးမှာအခုလိုအစချီထားတယ်။မြတ်ဘိုးတော်မှာစကားမိကုံမီလာရွှေနှန်းရှင်ဆုံးမကြီးလင်ဗရောင်းကိုတောင်ညာတင်မှဆက်ကြရှင်ရင်ဝင်ပိုက်လင်လာညီတော်မောင်တက်တော်လှည့်ခါပါပြန်ခဲ့မယ်လီဆက်ကြရေးချပြဆက်မှာညီတော်သားရိမင်းသားရဲ့ဘတ်တော်သားတွေကတည်ဆူကြတဲ့လေလောတန်းလှည့်တဲ့ချင်းဖြစ်ပါတယ်ဒီဘောပြင်အရှင်နှပါပါတော်မူပြီးတဲ့နောက်ဗြိတိရှားကိုလိုနီနိုင်ငံဖြစ်လာကစားကဘသူရေးတယ်မသိဆက်ကြရေးချဆက်ကိုရွှေသေးမင်းသားကြီးဥသူတော်ပြန်သူအဖွဲ့တင်ဆက်ကားပြကြတော့လူကြိုက်များတယ်လို့ဆိုပါတယ်ဥသူတော်ပြန်သူအဖွဲ့ကမုံရကိုတွားရောက်ကပြတဲ့အခါကင်းမမင်းကြီးဦးအောင်ကတရင်ကြတော့ခေါ်ယူဆုံးပါတယ်မင်းတို့ကရာဇဝင်တွေလည်းမညီဘူးထင်ရမြင်ရတွေရေးသားထားတာဖြစ်တယ်နမ်မတော်မင်းနုဆိုတာဆုံးမကြီးလည်းမဟုတ်ဘူးအင်မတန်သိခါရှိတဲ့အမျိုးသမီးကြီးဖြစ်တယ်ကိုပါကိုလန်ထောင်းတော့မလုပ်ကြနဲ့ကိုအရှင်ကိုတကင်ကိုသိခါမချကြနဲ့လို့ဆိုတော့ဦးသူတော်ပြန်သူအဖွဲ့ကစကြာရေးချဆက်ကိုမကဝန်တော့ပထမကဘာစစ်1914 1918ပြီးလို့ခင်ဗျမင်းကြီးအနေအဆရောက်ပြီးတဲ့ကရုပ်သိမ်းမင်းသားဦးဖုံးမိုးတို့အဖွဲ့ကစကြာရေးချဆက်ကိုပြန်လဲကပြကြပြန်တယ်ဒုတိယကဘာစစ်မတိုင်မီမင်းသားစင်စီတို့ကပြတာကိုကြည့်လိုက်ရဘူးပါတယ်ဆရာကြီးသူခမင်းကရာဇဝင်နဲ့မကန့်ညီပဲထင်ရမြင်ရေးသားထားဒီမှာအလုံးယူဆူလာတယ်မင်းနုကိုမိမချမ်းကြီးဆုံးမကြီးအောက်လန်းစင်းနဲ့ဒူးလေးပိုင်ရှင်ဖြစ်ဖြစ်စကိုင်းမင်းဗာကြီးတော်မင်းကိုဖန်ဆာထားသည်ရှင်ပြင်းနဲ့လွတ်တော်ကိုကျော်တို့ဩဇာပေးသည်အာဏာပြတယ်လို့ဆိုထားတယ်မင်းနုရဲ့အကိုဆလင်းမင်းသားကြီးမောင်ဦးကလည်းအမြဲတမ်းအယက်မူးနေတယ်လွတ်တော်တက်ပြီးတရားဆုံးဖြတ်သည့်ဆိုအားမှာလည်းလက်စားပြီးမတရားဆုံးဖြတ်နေခြင်းသာဖြစ်တယ်လို့သေယုတ်ဖော်ထားတယ်ဆရာကြီးဒုက္ခမင်းကဇက်ဆရာတို့မဟုတ်မှမလှုပ်ချမ်းဇက်နဲ့နမ်မတော်မင်းနုကိုအပုတ်ချချပုံကိုအဲ့ဒါလိုထောက်ပြပြီးတဲ့နောက်မတရားတဲ့ပုံအမှုမှာနမ်မတော်မင်းနုအပေါ်ဆွတ်ဆွဲအပြစ်ပေးမှုကတရားမျှတမှုမရှိကြောင်းအခုလိုဆက်လက်ဖော်ပြပါတယ်။ထောင်နေရာတကုနှစ်မှာငဝင်းငယ်ကောင်းဆောင်ပြီးလူ1500ကျော်ရှမ်းပမာတစုတို့မရရမျိုးကိုတိုက်ခိုက်ပြစ်စီးလာတယ်။ရွှေနန်းတော်ကြီးကတပ်တွေကိုချင်းချင်းဆေးလွတ်ပြီးတိုက်ခိုက်ရတယ်။အဲဒီကိစ္စနိုင်နေပြီးတဲ့နောက်အကြီးမှုတို့ကိုစစ်ဆေးတော့နမ်မတော်မင်းနုနဲ့ဆလင်းမင်းသားကြီးမောင်ဦးတို့ကစေခမ်းလို့လောက်ရပါတယ်လို့ထွက်ဆိုတယ်။အဲဒီလိုနဲ့နမ်မတော်မင်းနုနဲ့ဆလင်းမင်းသားကြီးမောင်ဦးသူ့ဇနီးနဲ့တမီးနှစ်ယောက်ကိုပါကွက်မြတ်တယ်။ဒီကိစ္စဟုတ်မဟုတ်စဉ်းစားရမယ်။နမ်မတော်မင်းနုကအထည်ချုပ်နဲ့နေရာသူဖြစ်တယ်။ထကြတရားဗျာချင်းကြီးဆေးရကြီးမှာနာတာရှိယောဂတဲ့စကားမျိုးကိုပြုစုနေရတယ်စလင်မင်းသားကြီးမောင်ဦးကမြောက်ရီမင်းကြီးဦးစားရွေးနဲ့ထောင်ချနေရသူဖြစ်တယ်။မောင်ဦးရဲ့တမီးနှစ်ယောက်ကိုကွက်မြတ်တီကဆင်းလာမရှိထုံးစံမရှိ။စကိုင်းမင်းဗာကြီးတို့မင်းကလူအီးလူပြိုဖြစ်တယ်။မပြတ်သားတာကြောင့်မလို့အားလုံးဒုက္ခရောက်ရတာဖြစ်တယ်။ရုံနေဒီဘက်ကနာလဲနာတယ်နာမည်လေးပြရတယ်။အောင်မြင်တဲ့ဘက်ကမိုးချွတ်မြချွတ်ပြောသည်လည်းခံရတယ်။မင်းတို့ဆုံးမကြီးဟုံးမို့သူ့ဆက်ကိုတီးဖို့တတ်သိပြပါမယ်။ဆိုင်ရီသူကဆက်လက်လို့တက္ကရ1146ခုနှစ်ဝါဆိုလဆုံ5ရက်အင်္ဂါနေ့မနေ့ဆန်နာရီ၄နိုင်ခွဲမှာဖွားတယ်။မိတို့ရာသီမှာလက်ရှိလျင်သူ့နဲ့လက်လို့ခေါ်ပါတယ်။သူတော်ကောင်းစိတ်တတ်ရှိတယ်လက်ကိုအကျိုးပြုတဲ့တနင်္ဂနွေကျိုးကိုဗုဒ္ဓဟူးနဲ့တောက်ကြတောမကျိုးနှလုံးကရှင်ပူးထားတော့အားရှိပြီးအကြီးကြီးဖြစ်ရမယ်ရုပ်အစင်းလှတယ်လက်ရဲ့ကိုတက်သုဒ္ဓအိမ်မှာဆန်းတဲ့ကြတာပရိပူးရှင်နေလို့ပညာဉာဏ်ထက်မြက်တယ်စကားတတ်တယ်ဒီကျိုးနှလုံးကိုရာဟုကျိုးကမြင့်တင်ပေးထားတဲ့အတွက်ဩဇာအာဏာထက်တယ်မရဏအိမ်မှာဇနီးကျိုးကပထနီအိမ်မှာရောက်ရှိနေလို့အထက်တန်းစားအိမ်တော်ဘက်ကိုရရှိပြီးမယ်ဂီလာနာဘုတ်ကိုယောဂတဲ့ဖြစ်နေတယ်အင်္ဂါတဲ့နီးချူဖြစ်လို့ကတုံပအိမ်စီပွားရေးအိမ်မှာရှိနေခြင်းကြောင့်စနေအင်္ဂါကျုံနှလုံးကမင်းနုဘွားကိုဖျက်ဆီးလိုက်တာဖြစ်ပါတယ်။နမ်မတော်မင်းနုရဲ့ဇာတိငန်းကိုကုန်းမောင်ရှာဘုံတော်ဆောက်ကြီးမှာဇာရေးဆရာကြီးအိုးဝေဦးမြကနမ်မတော်မင်းနုအနေဖြင့်16နှစ်ကြာမြတ်ဖန်နှန်းရှင်တဲ့အတူစူးစမ်းခဲ့တော့
အခုတည်းမြန်မာတို့ထင်ကြကုကိုလီရရှိတဲ့ကုသိုလ်တော်တွေကသူလက်ထက်ကစတင်ထုလုပ်ပြုစုခဲ့တာဖြစ်ပါတယ်။ပထိုးတော်ကြီးအမရပူရအင်းဝါကနန်းတွင်အုပ်ချုပ်အခုမန္တလေးမြို့ကမဟာတခြားတရားရုပ်ပွားတော်စကိုင်းမြို့ကရှင်ပြည်လာစီရီနဲ့ဇောင်းတန်းအမရပူရမြို့ကခြေချင်းတသိန်းခေါင်းလောင်းဖလန်ခုံရွာကအနောက်တိုက်ဖျားကြီးဗုဒ္ဓဂယာအိန္ဒိယပြည်ကမြန်မာစရက်ဂုံးပါမင်းတရားဝင်မင်းနှက်တတ်တဲ့အခါအင်းဝါကအမရပူရကိုပြောင်းရွှေ့ဆန်းတော်မူတဲ့ဆရာတော်ဥပုပ်ကိုလည်းမဟာမြတ်မှုဒီအရှိရှိညောင်ကန်ကျောင်းကြီးကိုပင့်ဆောင်ကိုးခဲ့တယ်အဲ့ဒီမြင်လက်တဲ့တနည်းအကြာမှာစကြမင်းနဲ့မိသားစုရေချကွက်မြက်ခဲ့တယ်။သုံးနှစ်ကြာထောင်နေရတဲ့နှစ်ခုမှာတော့မင်းတို့ကိုနောင်တော့နန်းကြပြင်းတဲ့သူထားရကပုံကန်ကြံစီမှုနဲ့ရေချဆင်ဖို့အမိန့်တော်ရှိခဲ့တယ်။အဲဒီကမင်းတို့ကမြို့ဝင်တဲ့အာနာသားတို့ကငါသည်ဤဘွားနဲ့မြင့်မြတ်တော်အခြေအနေကိုရောက်ရှိခံစားခဲ့ရပြီးမရေတွက်နိုင်သောကုသိုလ်ကောင်းမှုတွေလည်းပြုစုအားထုတ်ခဲ့ရပြီးတရားမျိုးကိုတွေးဆပူပန်ခြင်းကြောက်ရွံ့ခြင်းမရှိလား။သို့တော့ငါကိုးကွယ်သောဆရာရင်ဖြစ်သည့်ဆရာတော်ဥပုပ်ကိုနောင်ဆုံးဖို့မြော်ကြတော့လို့ဒီမင်္ဂလာပုံကျော်ညောင်ကန်ကျောင်းတိုက်ကိုငါသွားရောက်ပြီးအခွင့်ပေးနိုင်ကြပါမည်လားလို့ပြီးတော့မြို့ဝန်ကလည်းရှေးကဂျေဇူတော်ဒီကိုထောက်မြော်ပြီးအခွင့်ပေးတယ်။ဆရာတော်တန်ရောက်အောင်ပို့ဆောင်ပေးကြတယ်။မေနုကဦးချကြတော့လို့ဖရာတပည့်တော်မသည်ဂုံပါမင်းဖုံဖုံအုပ်လာ၍သူဤအာနာဇက်ဖြင့်အဆုံးစီရင်ခံရပါတော့မည်။ဤနေ့ကဆရာတော်ဖရာကိုနောက်ဆုံးဖူးမြော်ကြတော့ခြင်းဖြစ်ကြောင်းမှဖရာလို့ရှောက်တင်တယ်။ဆရာတော်ဥပုပ်ကစာကြည့်နေရကမေနုရှိရဘက်ကိုမျက်နှာမူလို့မေနုသူကြွေးရှင်ဆက်ရလိမ့်မယ်လို့အမိန့်ရှိတော်မူလိုက်တယ်။ကျောင်းမှာမေနုကဆရာတော်ကိုရှစ်ခုဦးချပြီးကျောင်းပေါ်ကဆင်းခဲ့တယ်။လေကားကဆင်းလာတဲ့မေနုကတော်ပြီငါသိပြောပြီငါသိဝတ်ပြီငါသိရေးပြီဆရာတော်ဘုရားကိုနှစ်ပေါင်းများစွာကိုကိုယ်စီးခဲ့လာခဲ့ရကဘယ်အခါမှငါနာမည်ကိုခေါ်ပြီးစကားမပြောတရားလည်းမဟောဤကဲ့သို့စာကြည့်ရကနေလို့ငါရှိရဘက်ကိုလှည့်ပြီးကြည့်ရှုဘူးသည်လည်းမရှိဒီကနေ့မှပဲငါဘက်လှည့်တယ်ငါနာမည်ကိုခေါ်တော်မူလဲဟောလိုက်တဲ့တရားကလည်းမင်းတို့သူကြွေးရှင်ဆက်ရလိမ့်မယ်တဲ့တော်ပြီသေလန်းဖြောင်းပြီငါကိုဆရာတော်ကသေစီပေးလိုက်ပြီလို့ထက်ထက်လဲလဲပြောလို့ဝမ်းမြဝမ်းသာစွာနဲ့အာနာသာတို့ခေါ်ဆောင်အကိုမျက်နှာညှို့ငယ်ခြင်းမရှိဘဲနဲ့ရဲရဲကြီးလိုက်ပါသွားတယ်ကောမောင်ရှာမနောစာအုပ်မှာစာရေးဆရာကြီးအိုးဝေဦးညိုမြကဆရာတော်ဥပုပ်နဲ့နမ်မတော်မေနုတို့နောက်ဆုံးတွေ့ဆုံခန်းကိုအထပ်ပါတိုင်းအကြံပြန်ဖော်ပြပြီးတဲ့နောက်ဆရာတော်ဥပုပ်ခေါ်ကြလိုက်တဲ့တရားတော်တို့ကိုအခုလိုဆက်ဆက်ရှင်းချက်ထုတ်ခဲ့တော့မှတ်သားပွဲရာကောင်းလာပါတယ်ဟေတုတရားတော်ဗုဒ္ဓတရားတော်ကိုတို့နဲ့သဘောပေါက်စေတော့တာရကများနဲ့နမ်မတော်မေနုသည်ပင်စာဝက်ကင်၅ဦးလိုမှာအငယ်ဆုံးဖြစ်သောရှင်အသက်စီဤရေဓမ္မဟေတုဘဘဝဂါထာကလေးကိုတရားလိုက်မိတယ်မိဂရာဝန်တော်မှာဗုဒ္ဓရေဓမ္မဆက်ချက်တရားဦးကိုနာကြားပြီးတဲ့နောက်အရှင်အသက်စီကရာဇဂျိုပြည်ကိုဆုံးခံဝင်တယ်။ရဟန်းကြီးအရှင်သာရိပုတ္တရာနဲ့တွေ့ဆုံတော့သူ့ကိုမေးမြန်းသည်ကငါရှင်သင်ဤမျက်စိတို့သည်ကြည်လင်ကုန်၏။အရေးအစင်းလက်တန်ရှင်းစင်ကြယ်ကုန်၏။သင်သည်အဘယ်သူကိုရည်၍ရဟန်းပြုသည်နည်း။အဘယ်သူသည်သင်ဤဆရာနည်းအဘယ်သူဤတရားတော်ကိုအသင်နှက်သက်သည်နည်း။အရှင်အသက်စီဖြေဆိုသည်ကငါရှင်ငါသည်အငယ်သာသည်။အဘိဓမ္မာကိုအကျေအားဖြင့်သင်အားဟောကြားအံ့တော်ငါမတတ်နိုင်။အချင်းအားဖြင့်တော့ကအနက်ကိုငါဆိုအံ့။ရေဓမ္မာဟေတုဘဘဝတေတံဟေတုတတ္ထကတာတေသင်္ဆာရောနိယောတော်ဧဝဝါဒီမဟာသမနောတဲ့အချင်းတရားတို့ဒီအကြောင်းမှန်လင်အမှန်ရှိကုန်၏နှစ်ထိုတရားတို့အကြောင်းကိုလည်းမျက်စွာပြားသည်ဟောတော်မူ၏သုံးထိုအကြောင်းတရားတို့ချုပ်ငြိသည်ရှိ၏လေးထိုချုပ်ခြင်းကိုလည်းမျက်စွာပြားသည်ဟောတော်မူ၏ငါငါ၏ဆရာယဟန်ကြီးသည်ဤသို့သောအယူဝါဒရှိ၏အရှင်သာရိပုတ္တရာကတရားမှန်ရှာကြံစဉ်ဘရဘကြီးဖြစ်လို့အရှင်အသက်စီရဲ့ညွှန်ကြားချက်ဖြင့်ဗုဒ္ဓဂေါတမစီကိုရောက်ရှိသွားတယ်နမ်ဘရမေနုကဗုဒ္ဓဝါဒကိုအထူးချုပ်ကာထာနဲ့မိမိရဲ့ဘဝဖြစ်ကိုချင်တိုင်းသုံးသပ်မိတယ်မိမိဒီလိုဖြစ်ရခြင်းကအဘယ်ကြောင့်လဲတရားဝင်မင်းနဲ့အင်အားပြန်ခဲ့ရမှာအခုချိန်မှာသူအနိုင်ရခဲ့လို့လားဒီအကြောင်းအရာတွေရဲ့ချုပ်ချင်းကအပင်ဒီချုပ်ချင်းကဤရန်စိုးရန်စာကိုသင်မုန်းချေခြင်းဒီဆရာတော်ဥပုပ်ညွန်ကြားတယ်လို့သူကြွေးရှိကမြင်မြန်ဆက်ကကြွေးမိကင်းရှင်းတဲ့ဘဝတည်းထူထောင်ရေးဖြစ်ပါတယ်အမရပူရမျိုးထိပ်ကနေမှာမြတ်မူနီဖရာရှိတော်ထိရှိကအုပ်လန်တခုခန္ဓာဖြောင်းတန်းစွာနဲ့ဖောက်လုပ်ထားပါတယ်အဲ့ဒီလမ်းအတိုင်းလဲနေမယ်နုကိုတင်ဆောင်လို့နန်းတွင်ကြီးတဲ့ကိုပြန်ပို့တယ်မယ်နုကဆရာတော်ဥပုပ်ရဲ့တခွန်းတီးတော်တရားတော်ကိုဆမြုပ်ပြလို့ကြားလေသဘောပေါက်လေဝမ်းသာလေဖြစ်တယ်ရှိရှိတုန်းကမြတ်စွာဘုရားကိုလိုတိုင်းလဲဗရာဆိုင်ကိုတရားပြစဉ်ကအခုလိုတူတူနဲ့ရှင်းရှင်းပါပဲချစ်သမီးမသေးဘူးသောမုံကြီးစီတစ်ခုကိုယူခဲ့ပါတဲ့မြတ်စွာဘုရားကဒါပဲမှကြားတော်မူတယ်ဒါနဲ့ဗရာဆိုင်လဲသဘောပေါက်လို့အေးတဲ့ရခဲ့တယ်တရားကြီးအမြိုက်စေးဆိုဒီကဤသို့သောတူအစီအနှစ်ပါယခုသူကြွေးရှင်ဆက်ရလိမ့်မယ်တရားတော်မှာလဲဗုဒ္ဓဘာသာအချင်းထုံးစစ်စစ်တန်တရားမှာချင်းချင်းရညူးဖွဲ့လို့ဘာပြန်ကြားပြန်တိုက်ကညင်းစေခြင်းအကျိုးကျေးဇူးကဘယ်နည်းဤရညူးရန်စားဤအကျိုးကိုရှင်းပြရမည်ငါဒီကောင်းမောင်မင်းကိုရန်ရှာခဲ့တယ်လို့သူဒီလဲငါကိုရံပြုတ်ကြည့်ပြီငါပါလို့မနေရံကိုရံချင်းတုံ့ပြန်တော့ငါလိုက်ခဲ့တော့လမ်းဟောင်းသည်တရားလည်းမဟုတ်ဆရာတော်ကသူကြွေးရှင်ဆက်ရလိမ့်မယ်လို့မိတ်ဆိုတယ်ငါကိုသူကပေးရရှိတဲ့အကျိုးကိုပြန်ဆက်မှငါကလည်းဆက်မယ်လို့သဘောပိုက်တယ်လို့ဤဒီလဲတရားမဟုတ်တတဝါတို့မိသည်သူထက်နဲ့သူကံငါထက်နဲ့ငါကံဖြစ်သည်သူ့အိမ်ကအိုးခွက်ပကံဒီကူသူမစေးကြောပဲနေသည်ဖြင့်ငါအိမ်တိုင်းလည်းသူနီးတူစွာထားရှိတယ်လို့ကတ်တွေဆရာမဟုတ်ကတ်တွေနေပါကငါအိမ်မှာတန်ရှင်းဆင်ခြင်းမှုခင်းမဲ့နေမယ်မလားဒါကြောင့်ကုန်းမမင်းကမိတို့ပြုခြင်းစည်းကမှုငါကဆက်ရရှိတဲ့အကျိုးကိုအမြန်ဆက်မယ်ကျွေးဆက်ပြီးသူအဖို့ဝန်တို့ဝန်ပိုးတွေလျှော့ချပြီးပေါ်ပါလွတ်လပ်လာတယ်မလားထို့သူငါသည်ငါအသက်နဲ့အကျွေးဆက်လို့ကျွေးရှင်လင်းသောဘဝတွေကိုယနေ့ပင်ထူထောင်တော့အံ့ဆရာတော်ဥပုပ်ရဲ့စာရကြောင်းစကားတော်ခွန်းကထုံများလောက်ပင်တာသွားပါတယ်
နမ်မလို့မယ်နုကသူပြုတ်ခဲ့တဲ့ကောင်းမှုတို့အတွက်ရီခွန်းနဲ့အပြည့်ကုသူရီအများကြီးရမယ်လို့မှတ်တင်ခဲ့တယ်။သို့တော့ဆရာတော်ဥပုပ်ကအဲ့ဒီရေကိုသွန်ပြီးတဲ့နောက်ခွန်မာခတ်ချန်နေတဲ့ရေ30 20လောက်ကသာရရင်ဒေါ်လာပြီလို့တစ်ချိန်ကဟောခဲ့ဘူးလေထင်ပါတယ်။ယခုဆရာတော်ဥပုပ်ရဲ့စကားတခုကအဲ့ဒီရေ30နဲ့ပင်ဒူလာပါတယ်။မိမိဝမ်းသာလာပြီးကျင်းနေလာသည်။နမ်မလို့မယ်နုကိုရေချအရက်ကအရာရီမျက်စိမဟုတ်ပါဘူး။တောင်းတမန်အင်းရဲ့အရှိမြောက်ထောက်မေဘီယကုံခန်းဆာမှာရေချခဲ့တယ်။သူနဲ့မောင်တော်ပါကြီးတော်မင်းတရားဖန်နန်းရှင်တို့အခြေချုပ်စံမြန်းရာနန်းတွင်အိမ်တော်နဲ့မဝေးလာဘူး။ရကုကအဲ့ဒီအိန္ဒိယမှာဖန်နန်းရှင်အသိဉာဏ်ကူတော်ရှိနေတယ်။အဲ့ဒီကူကမေနုရေချရာအရှိဘက်စီကိုမျက်နှာမူလို့ရေကတန်းရှုနေရရှိတယ်။အေယာဝတီမြင့်တဲ့ဒီမှာတလီချိုးဝင်မန်းအောက်ခွင်ဝင်အပြောချင်ရန်တောင်းတမန်ကိုဒိုးရှန်ကနေစိမ့်သည်ကြီး။အနောဒိတာဩဒိတာဖြင့်ရှေးကဆရာပူတာပါသောမြစ်တာကြီးစီကြတွင်တွင်ရေတကွန်တို့မျက်ရှင်အားပေါ်တရားတော်ပြီးပူဇော်ဥခိုက်နိုင်ယူလိုက်သည့်အမျက်ကြီး။ဘဝကရဲ့နိုင်ပုတ်ချမ်းမှရုံထွက်ဆွန့်ကွာမေနုလာသောမိခလာနဲ့ပွေယူအပ်သောအောက်ရတိတာကြီးကပါကောမောင်ရှာပုံတော်စာအုပ်စာရေးဆရာကြီးအိုးဝေဦးညမြရေးသားဖော်ပြခဲ့တဲ့နမ်မတော်မေနုရဲ့ဘဝဏီကုန်းချုပ်ပုံကခြေခွဲဝမ်းနဲ့ဝေရခန်းစားရပေမဲ့မိဘကောင်ကြီးမေနုကဆရာတော်ဥပုပ်ဟောကြားလိုက်တဲ့တရားတွေကိုစုပ်စုပ်ပိုင်ပိုင်ဆင်ခြင်နိုင်ခဲ့တာကတော့စိတ်သက်သာပွေဖြစ်ပါတော့တယ်။အကယ်၍ဆရာတော်ဥပုပ်ကသာတရားမပြခဲ့ရင်နမ်မတော်မေနုဇီဝင်ချုပ်ခြင်းဘဝကစင်စားတွေ့တော့မဝွင့်နိုင်စရာဖြစ်နေပါတော့တယ်။နမ်မတော်မေနုဘဝကြွေပြုတ်နောက်ဆုံးချီနမ်မတော်မေနုကမောင်တော်ဗျာနမ်မတော်ဒီကနေ့ဘဝပြောင်းရတော့မှာဖြစ်လို့မောင်တော်ဘုရားကိုနောက်ဆုံးနှုတ်ဆက်ရှိခိုးကြတော့ခဲ့ပါတယ်ဗျာ။မောင်တော်မင်းတရားရဲ့ဘုန်းတော်ကြီးကခိုးလုံဆန်စားခဲ့တဲ့နှစ်ကာလများအတွင်းနှမတော်ဘက်ကပြုမိမှားခဲ့တဲ့အပြစ်ရှိခဲ့ရင်ခွင့်လွှတ်တနာတော်မူပါမောင်တော်ဘုရား။နမ်မတော်မင်းတို့ကနှစ်ပေါင်းများစွာဘဝပြီးအသေးပြီးအသက်ပြီးပေါင်းဖို့ခဲ့ရတဲ့ကျင်ရတော်ပါကြီးတော်ဖန်နှန်းရှင်နန်းကြပြင်းမင်းတရားရဲ့ခြေတော်ဆုံးကိုမျက်နာအံ့ငိုယူလို့လက်အကြီးကြောင်ကဒီလိုပြောဆိုနေတယ်။ဘာကြီးတော်မင်းတရားကရွှေအောင်မိန်နေတဲ့တလုံးတော်ပေါ်မှာခြေချထိုင်နေင်းကနမ်မတော်မင်းဘုရားကြီးနမ်မတော်မင်းတို့ရဲ့စံကေတာတွေကိုလက်နဲ့အသာယာထိတွေ့ထားလို့ကိုယ်တော်တိုင်းလည်းမျက်လုံးရင်ကမျက်ရည်တွေစီးကြနေတယ်။မြင်နေရတဲ့ရှုခင်းကတော့ရင်းစုံကြည်ခွေးပွဲကကောင်းလာတယ်။တလုံးဟောင်းပေါ်မှာဆံမြန်းနေသူကတချိန်သောကာလကယတနာပူရအင်းဝရွှေနှန်းရှင်၊ရွှေရင်းငွေရင်းပရင်ဒုဒ္ဓအစရှိတဲ့ယတနာခွန်နှပါးတို့ရဲ့ပန်းရှင်သက်ဦးစမိုင်ပရင်မင်းတရားကြီးဘာကြီးတော်ဖန်နှန်းရှင်ဖြစ်ပါတယ်။ဘာကြီးတော်မင်းတရားရဲ့ခြေတော်ဆုံးကိုမျက်နှာအပ်ပြီးမိမိစံကေတာနဲ့ထိလို့ခရော့နေရှာသူကတချိန်သောကာလကအင်းဝရွှေနှန်းမှာရှန်းရှန်းထောက်တကူကြီးမာခဲ့တဲ့မိဖုရားကောင်းကြီးနမ်မတော်မင်းနုပါ။နမ်မတော်မင်းနုကဒီကနေ့မနက်မှာဆရာတို့ဥပုပ်ကိုတွားရောက်ခရော့ဖူးမြော်ရင်းကဆရာတော်ဟောကြားတဲ့တူတရားတော်ကိုနာကြားခွင့်ရခဲ့ပါတယ်။အဲဒီနောက်နမ်မတော်မင်းနုကိုသင်ဆောင်လာတဲ့နွားလေးကခြေထိုက်အချင်းတော်ကိုပြန်သွားခဲ့တယ်။ဒီကနေ့ညနေအနောက်ဘက်တောင်တန်းနေပေါ်မှာနေမကွယ်မီတပုံမှုကိုကျူးလွန်ထားတဲ့နမ်မတော်မင်းနုကိုခရီးပါရွှေအီမှာထည့်ပေးလို့တောင်းတမန်အင်းရေစိမှာပြစ်ချကွက်မြတ်ရပြီးတော့မယ်။နမ်မတော်မင်းနုကမိမိကိုမကွက်မြတ်မီကျင်ရတော်နန်းကြဘရင်ကြီးဘာကြီးတော်ဖန်နှန်းရှင်မင်းတရားကိုနောက်ဆုံးခရော့နှုတ်ဆက်ခွင့်ပြုပါဖို့မြို့ဝမင်းထံပန်ချတော့အခုလို့ဘာကြီးတော်မင်းတရားရဲ့ခြေတော်ဆုံးကိုဥခိုက်ခရော့နေခြင်းပါ။ဘာကြီးတော်မင်းတရားကမျက်လုံးအိမ်မှာမျက်ရည်အပြည့်နဲ့မချစ်တင်ခဲ့ခံစားလို့နမ်မတော်ကြီးနမ်မတော်မှာခွင့်မလို့နိုင်စရာဘာအပြစ်မှမရှိခဲ့ပါဘူး။အဲဒီကနမ်မတော်မင်းနုမှမောင်တော်ဖရာရဲ့နမ်မတော်မင်းနုရဲ့နောက်ဆုံးဝင်သက်ထွက်သက်မရက်သွားမီနမ်မတော်ရဲ့ဘဝကိုအမြင့်ဆုံးမြင့်တင်ပေးခဲ့တဲ့မောင်တော်ဖရာရဲ့ဂျေဇုအထွေထွေအထွတ်မောင်တော်ဖရာခြေတော်ဆုံးကိုဦးတိုက်ပြီးဂျင်းနဲ့အောင်ကတော့ခွင့်ပြုပါတော့ဗျာ။အဲဒီလိုနမ်မတော်မင်းနုကဘာကြီးတော်မင်းတရားရဲ့ခြေတော်ဆုံးကိုမိမိမျက်နှာနှစ်ဖူးစပင်းလုံးနဲ့ဦးတိုက်ပြီးကတော့နေစဉ်အဆောင်တော်တွင်ကိုအပြုပွဲဝင်နေပြီဖြစ်တဲ့သမီးတော်ကလေးမေသေးနောက်ဆင်ပြေမရှင်မီဗျာဖြစ်မဲ့သူရုတ်တရက်ပြေးဝင်လာတယ်နမ်မတော်မင်းနုကတရားဝတိမင်းရဲ့မင်းမှုထမ်းတို့လာခေါ်သွားစဉ်ကသမီးတော်ကလေးမေသေးကဖျားဖူးသွားနေလို့မတွေ့မမြင်လိုက်ရဘူးခမဲတော်ပါကြီးတော်မင်းတရားကြီးအမိန့်နဲ့အချီတော်အချော့တော်ရန်ရွှေတော်တွေကမိပြေကောင်းကြီးခီးထွက်ခွာနေစေဖြစ်ကြောင်းပြည့်ရည်နဲ့ချော့ပြောထားရတယ်အခုနမ်မတော်မင်းနုကပါကြီးတော်မင်းတရားရဲ့ချီတော်ဆုံးကိုပွေဖက်ဥခိုက်ကြောနေစဉ်သမီးတော်ကလေးမေသေးအဆောင်တော်လေးကိုရုတ်တရက်ဝင်လာရင်ကတွေ့သွားရှာပြီသမီးတော်မေသေးကမေတော်ဖျားနမ်မတော်မင်းနုထံကိုရုတ်တရက်ပြေးဝင်ပွေဖက်ငွေယိုရင်းကမေမေဖျားသမီးတော်ကလေးကိုပြစ်ထားပြီးဘဲကိုသွားနေတာလေဖျားသမီးတော်လေးမှမေမေဖျားကိုလွမ်းလို့သိရတော့မယ်ဗျာအဲဒီကနမ်မတော်မင်းနုကသမီးတော်ကလေးကိုပြန်ပြီးပွေဖက်လာရင်ကမေမေဖျားလည်းသမီးတော်လေးကိုလွမ်းနေပါတယ်သမီးတော်လေးရဲ့အခုလည်းမေမေဖျားလေးအရေးကြီးတဲ့ကိစ္စရှိလို့ဟိုအဝေးကြီးကိုခီးထွက်ဖို့ရှိသေးတယ်သမီးတော်လေးခမဲတော်ဖျားနဲ့အတူလေးလေးမမနေခဲ့မေဖျားစကားကိုနားထောင်ခွက်နမ်မတော်မင်းနုကငိုယိုနေရင်ကသမီးတော်ကလေးမေသေးရဲ့ပါနဲ့မိမိပါကိုအထိုင်းကပွေဖက်ချော့မြပြောဆိုနေတယ်သမီးတော်ကလေးမေသေးကလည်းမေတော်ကိုဖတ်လို့ငိုယိုနေရင်ကနေသမီးတော်ကလေးမေသေးကလည်းပဲမေတော်ကိုဖတ်လို့ငိုယိုရင်းကငူပွဲဒီချင်းချင်းတင်ဆင်နွှဲနေပါတော့တယ်နန်းကြပြင်းကြီးဘာကြီးတော်နမ်မတော်မေနုနဲ့သမီးတော်ကလေးမေသေးတို့အကြည့်ခွေးပွဲရာငူပွဲကြီးဆင်းနေပုံကိုမြင်ရသူအင်တော်ဝန်ထမ်းအပြူတော်ရန်ရှိတော်တွေကမမြင်ရမကြည့်ရဝန်းနေစွာချိတ်လို့ငူနေကြရတယ်ဘရင်မိသားစုတို့ကြည့်ခွေးပွဲရာငူပွဲဆင်းနေပုံကိုမမြင်ရဘူးထင်ပါရဲ့ခကူဝေးကကြည့်နေသူအမရပူရာမြို့ဝန်ကအဝေးကိုထွက်ခွာသွားပြီးမင်းမှုထမ်းတို့ကိုတူတူညင်သာတစုံတရာမှားချနေတယ်မင်းမူထံကနမ်မတော်မေနုစီကိုပြေးဝင်သွားလို့ပြောတယ်။မိဖုရားကြီးထွက်ခွာဖို့အချိန်ရောက်ပြီလို့မြို့မင်းကပြောပါတယ်။နေရာကထပါတော့။သမီးတော်မေသေးက
မင်းမူတံပြောတဲ့ကိုကြားတော့မတော်ဘူးမင်းမေဖေဘယ်ဟုတ်မှမတော်ဘူးတော်ရင်သမီးတော်လေးလိုက်ပါပဲတဲ့အဲ့ဒီအချိန်မှာမျိုးဝအမေနဲ့မင်းမူတံငါဦးကနမ်မတော်မင်းတို့စီကိုပြေးဝင်လာပြီးမင်းတို့ရဲ့လက်နှစ်ဖက်ကိုဆွဲယူလိုက်ကြတယ်သမီးတော်ကလေးမေသေးကိုလည်းဆိုင်တော်အမှုတံအပြိုရန်ဒီကဝင်လို့ပွေးချီကြတယ်သမီးတော်ကလေးမေသေးကနှုတ်ကနေတစားစားအော်ဟေးရွတ်ဆိုနေတယ်မေမေဖေကိုပဲကော်သွားကြတယ်လေသမီးတော်တနာကြပါဦးခမဲတော်ဖေကဲပါဦးသမီးတော်လေးလိုက်မယ်မေမေဖေရေသမီးတော်ထားရခဲ့ပြီဘယ်မှမသွားပါနဲ့နန်းချပြင်းကြီးပါကြီးတော်မင်းတရားရဲ့ဆန္ဒတော်ဝန်ကြီးတို့မှာသမီးတော်ကလေးမေသေးရဲ့တနာဆိုရင်အော်ဟင်းငူယူတန်ကပဲ့တင်ထက်ဆူညံ့နေတယ်။နမ်တော်မင်းတို့ကတော့မိမိစိတ်ကိုမိမိဆုံးဖြတ်ပြီးသည်ဟန်ယေရှုရှင်ကျင်းရတော့ပါကြီးတော်မင်းတရားနဲ့သမီးတော်လေးမေသေးတို့ရှိရာနောက်ကိုတစ်ချက်မှလဲမကြည့်တော့ပဲမင်းမူတဲ့အာနာသားတို့ဆွဲခေါ်လာရကိုမယုံမကံမနေလိုက်ပါသွားခဲ့တယ်။ဆန္ဒတော်ဝန်အပြင်မှာနမ်တော်မင်းတို့ကိုခြေထက်ကတင်းဆောင်လာတဲ့နွားလဲတစီရှိနေပါတယ်။မင်းမူတဲ့အာနာသားတို့ကနမ်တော်မင်းတို့ကိုပွေ့ချီပြီးနွားလဲဘော်ကိုတင်လိုက်ကြတယ်။အနာသားနှုတ်ကလဲပေါ်မှာနောက်ကပိတ်လို့ခြေတွဲလောင်းချပြီးလိုက်ပါလာကြတယ်။ဇန်နတော်တွင်မှာကြာရင်ခဲ့တဲ့သမီးတော်ကလေးမေသေးရဲ့အော်ဟင့်ကိုတန်ကားတော့နမ်မတော်မင်းတို့စီးလာတဲ့လဲနောက်ကိုခွက်ခွက်ပေါင်းလိုက်နေသလားထင်နေရပါတယ်။မကြမီပင်အနောက်ဘက်တောင်တန်းတွေပေါ်မှာနေကွယ်တော့မယ်။နေလုံးကြီးကလင်းလက်ဝင်းပါတဲ့ရောင်ကြီးတို့ကိုလျှော့ပြီးတော့မှတောင်တန်းကြီးတွေပေါ်ကိုမကြမီနေဆင်းလာတော့တယ်။နမ်မတော်မင်းတို့ကိုတင်ဆောင်လာတဲ့လဲကလဲပတော့မှအစီမထည်ထားလို့ထင်တီးမီနေပါတယ်။အနီးနားမှာရှိတဲ့ဘုန်းတော်ကြီးအကြောင်းတွေကခွေးတွေကလဲပတော့မြည်တန်ကိုကြားတော့အော်ဟစ်ပြီးဦးနေကြတယ်။လေဘရောင်မိသားနဲ့ခွေးဦးတန်ကြီးကမကြမီကြုံတွေ့ရတော့မယ်နမ်မတော်မင်းတို့ရဲ့ဂျမဆူအတွက်အချိုးတော်မကောင်းဆူအမိသားနေဖြစ်နေပါသလားနမ်မတော်မင်းတို့စီးလာတဲ့လေးရဲ့နောက်မှာအမရဘူရာမြို့ဝင်နဲ့ထောင်မူထောင်ချက်တို့ကမြင်းကိုစီနဲ့လိုက်ပါလာကြတယ်မြို့ဝင်နဲ့အဖွဲ့ရဲ့နောက်ကလဲရစီပေါ်မှာနမ်မတော်မင်းတို့ကိုထည့်ပြီးရီမာချဖို့ရွှေရောင်အနာကိုဂရီပါအေဂျီတလုံးပါလာပါတယ်ဂရီပါအေဂျီထဲမှာတောင်တမန်အင်းရေပြင်မှာချက်ချင်းဆုံဆုံမြို့သွားစီဖို့တန်လုံးတန်ငယ်ကြောင်လုံးကြောက်ခဲတွေထည့်လာပါတယ်တောင်တမန်အင်းရေပြင်ဤကိုရောက်တဲ့ကလဲရီကရေရက်သွားတယ်မကြခင်မှာလဲပေါ်ကဂရီပါနီအကြီးတလုံးကိုအာနာဘကွက်သားတွေကတည်ယူလာတယ်။အနောက်ဘက်တောင်တန်းကြီးအပေါ်မှာမေးတင်ထားတဲ့နေလုံးညီကြီးကတော့တောင်တန်းကြီးဘော်ကိုစီးမိုးလျက်နှိမ်ဆင်းနေတယ်။အဲဒီအချိန်မှာအမရပူရာမျိုးဝင်ကမြောက်ထားတဲ့ညာလက်ကိုအောက်ကိုချတယ်။တချိန်ထဲမှာပဲအာနာဘကွက်သားတို့ရဲ့လက်ထဲကနမ်မတော်မင်းတို့ကိုထည့်ပစ်ထားတဲ့ဂရီပါနီအကြီးကိုတောင်တမန်အင်းရေပြင်ကိုဖြစ်ချလိုက်ပါပြီ။သွားပြုံတော့မိပြေကောင်းကြီးနမ်မတော်မင်းတို့ကြီးဒီနေ့မနေ့ဆရာတို့ဥပုပ်မင်းချခဲ့တယ်လို့သူတစ်ပါးအကျွေးပေးဆက်ပြီးတော့ဘဝမှာတောင်တမန်အင်းရေပြင်၌ငင်းညက်စွာဆံမြန်းနေပါလိမ့်တော့နေပါတော့အဲ့ဒီအချိန်မှာမြို့ဝင်တဲ့အာနာသားတို့ကနမ်မတော်မင်းတို့ထည့်ထားတဲ့ဂရီပါရွှေအိတ်တောင်တမန်ကြီးရေပြင်မှာမြို့မြို့ဆောင်ချက်ဆက်ဆီးပြီးမှပြန်သွားခဲ့ပြီ။ညနေစည်းစားရဲ့လေပြေကလေးတိုက်ခတ်လာတယ်။တောင်တမန်ကြီးရေပြင်မှာရေလိုင်းကလေးတွေကလေပြေလေးညင်းကိုစီးလို့ခန်းဆက်ကိုပြီးခဲ့ကစားလာတယ်။ရေလိုင်းကလေးတွေရဲ့ကြားမှာတောင်တမန်ကြီးရေပြင်ပေါ်မှာရေပွက်ကလေးတစ်ပွက်နှစ်ပွက်ပွက်ထလာပါလေ။အသက်ရှူထုတ်လိုက်တဲ့နမ်မတော်မင်းတို့ရဲ့နောက်ဆုံးထွက်သက်ရေပွက်ကလေးတွေဖြစ်ပါသလား။ရေပွက်ကလေးတစ်ပွက်နှစ်ပွက်ကိုမြင်ရတော့မှပကံကဲအနန္တသူရိယအမတ်ကြီးရဲ့လင်္ကာတစ်ပုဒ်ကိုထမှန်ပြီးတော့မှသတိရလိုက်မိတယ်။အနန္တသူရိယမတ်ကြီးကရာဇဝတ်ပြည့်တဲ့ညောင်းတည်ရမယ်ဆဲဆဲမှာဒီတံဝေကကပြာကိုရေဝင်စွာနဲ့ရေးခဲ့တယ်။ရွှေရင်နန်းနဲ့ချက်ငန်းလေးခံမတ်ပေါင်းရက်လျက်ပျော်စံရင်ကြီးစီးစိမ်မကွာမင်းချမ်းသာကသမုတ်ထရာရေမျက်နှာထက်ခနာတသည့်ရေဘွက်ပမာတသက်လျာသည်။ခေါင်းပေါင်ကတမိုင်းမှာအမျိုးဘာသာသာသနာအတွက်ကိုစွမ်းရှိသည့်ညံစွမ်းရှိသည့်အထွန်းရဆိုးမိပြေကောင်းကြီးပြည့်သူနမ်မတော်မင်းတို့ရဲ့ဘဝသည်ပင်တခဏကလေးပွတ်ထပြတဲ့ရေဘွက်ပမာမြတာနောက်လူတို့သင်္ကန်းစာယူဝဲဘူးနမ်မတော်မင်းတို့ကတကယ်ပြသသွားခဲ့ပြီထင်ပါလေ။ဒီနေ့တင်ဆက်ပေးတဲ့ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီ။ဒီနေ့တင်ဆက်ပေးခဲ့တာကတော့စာရေးဆရာတက္ကသိုလ်စိန်တင်ရေးသားထားတဲ့နမ်မတော်မင်းတို့ရှာဖို့နော်ဆိုတဲ့ဝတ္ထုလေးကိုဇာတိမိုင်းအနေနဲ့တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဒီနောက်မှာရှိတဲ့ notification လေးတွေနှိပ်ပေးထားပါအောင်ခင်ဗျ။အားလုံးကိုထူးပဲကျေးဇူးတင်ပါတယ်။